ဖဗျာကိုရောကိုကျေးဇူးတင်တယ်ခြေတော်ကိုချီးမွမ်းတယ်အရှင်ရဲ့မောက်တော်မှာသူ့ဝင်ချီးကပ်ပြီးတော့မှအသက်ရှင်တဲ့ကိုရဲ့နှုတ်ကတော်များကိုလေးလာစနေနှလုံးသွင်းနိုင်မှုအတွက်ခွင့်ခါတဲ့အချိန်တိုင်းကိုဆင်ပေးတော့ကြောင့်ခြေတော်ပေါင်းကိုချီးမွမ်းပါတယ်နောက်ချက်တဲ့ရမတ်များကိုယေရှုခရစ်ရဲ့တော်နာမနဲ့စတာဖေရှားပါတယ်ဘုန်းနာမတက်တာထင်ရှားစေပါအချိန်တိုင်းနဲ့တက်တာကိုလက်တော်၌ဆက်ကပ်တဲ့အခါမှာကိုရောဘုရားပြုတဲ့ကြီးမားကြောင့်ဝန်ခံတဲ့ယေရှုခရစ်ရဲ့တော်နာမနဲ့ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌ဆက်ကပ်အနှံပါတယ်အဖထာဝရဘက်ဆောတော်ဘုရားရှင်အာမင်ကျွန်တော်ပါလေပြီးသွားပြီလေသူတကားငါတကားတကားဟောင်းရိုက်တကားဒါနံပါတ်5တစ်ဝက်ချိုးပြီနော်ဒါကတော့နောက်ချီတကား33ဖတ်ပြီလား33စိတ်တကားကိုဟုတ်ပြီဟာနုံနဲ့တော့မြို့တာဘူးဘူးတကားတိုင်းတကားရွက်တော့ခလောက်ကနန်းချီတို့ကိုလုပ်ပြီးမှမြို့ရိုးအတောင်တစ်ထောင်ကိုနောက်ချီတကားတိုင်းမှာဒီချက်ဒါပြီတကားအားလုံးတော့ကျွန်တော်မဆိုလိုဘူးတချို့တကားတွေမှာရာဇဝင်လေးတွေရှိမှကျွန်တော်ဟိုတနေ့ပြောပြီးတိုးတကားကပါလေယေရုရှလင်မြို့ဗိမာန်တော်မှာပူဇော်မဲ့ရစ်ကောင်တွေကိုဘာလို့တွေ့နေရလဲအသွေးအချုပ်လုပ်တဲ့တကားနောက်9တကားကျွန်တော်ပြောတာကြံခဲ့တယ်9တကား9တကားကြတော့ကျွန်တော်ကျမ်းစာလေးတစ်ချက်ပြန်ပေးချင်တယ်လေမိမတ်စာမှာကျွန်တော်ကြည့်ရ73 76 20 21ဟိုရ၌နေသောတူရမြို့သားတို့သည်ငါအစရှိသည်တို့ကိုယေရုရှလင်မြို့သို့ဆောင်ခဲ့၍ဥပုံနေ၌ယူဒအမျိုးသားတို့အားရောင်းတတ်ကြ၏ထို့နောက်ကိုယ်ကျဲများဥစ္စာမျိုးကိုရောင်းသောသူများတို့သည်ယေရုရှလင်မြို့ပြင်မှာတစ်ခါနှစ်ခါအိတ်ကြ၏ငါကလည်းမြို့ရိုးပတ်လည်၌အဘဲကြောင့်အိတ်ကြသည်နီနောက်တစ်ခါလာလျင်လာ၍အိတ်လင်ဖန်စီမိဟုသူတို့အားတတိပေး၏ထိုအခါမှစ၍ဥပုံနေတွင်မလာပဲနေကြဟုတ်ပြီဒါယေရုရှလင်မြို့ဒါဆိုပါစို့တိုးတကားကတိုးတွေအတွင်းထုတ်လုပ်တယ်9တကားကြတော့9တကားကသူ့ရဲ့မြို့အပြင်မှာဘာရှိလဲဆိုရင်ငစိမ့်တန်းရှိတယ်နော်9တန်းကြည့်မြင်နိုင်9စီးလို့ပေါ့သူကဘာလုပ်လဲဆိုရင်တူရုမြို့က9ကုန်စိတွေကတူရုက9ပဲဖြစ်ဖြစ်နောက်ဂါလိလည်း9ပဲဖြစ်ဖြစ်အားလုံးကဘာမှလာရောက်တယ်အဲ့ဒီတကားနာမှာကျွန်တော်ဘော့စတွန်ရောက်သွားတဲ့အခါမှာမြန်မာပြည်တက်ဆိုးတဲ့နေရာတနေရာရှိတယ်အဲ့ဒါတာစိန်9စိန်တန်းတော့ဟိုအတီးဒီပါတွေတကယ်ကြောက်ဟန်းပြဟိုမန္တလေးမှာတော့တရုတ်တန်းစည်းလို့ရှုပ်ရှက်ခတ်နေတာကျွန်တော်ဓာတ်ပုံလေးရိုက်ခဲ့သေးတယ်ဘာလို့တကယ်လမ်းပြီးတော့မှတောင်းပြီးပလုံးတွေချင်းတောင်းတွေနဲ့တရက်သီးတွေရောအကုန်ရောင်းကြတာတကယ်စူညံပလောရိုက်နေတာနော်ဟိုတကယ်တော့ကျွန်တော်ချင်းနေဘန်ကောက်တို့ဘာလို့ထက်ဈေးတစ်သေးကိုကျွန်တော်ရောက်သွားသလိုခံစားရတယ်သူတို့မှလည်းလို့ရှိတယ်ဗျ9ရောက်တဲ့နေရာ9ရောက်တဲ့နေရာနဲ့ဒီတဲ့အတွက်ကြောင့်9စီးနဲ့ဒီတဲ့အတွက်ကြောင့်အဲ့ဒီ9စီးတွေအဝင်ထွက်လုပ်တတ်တဲ့တကားကိုလို့ခေါ်လိုက်တယ်သူတို့ကဥပုံနေပါမရှောင်ဈေးလာရောက်နေသူတို့ကကျွန်တော်အဝေးရလာတယ်ဥပုံနေကကျွန်တော်ချင်းနေသူတို့အတွက်ကအလုံနားလေးကျလာတော့ဘာလားတော့မပြောတတ်ဘူးဥပုံနေမှာသူတို့က9ရောက်တော့ဂျူးလူမျိုးတွေကလည်းကျွန်တော်ချင်းနေဥပုပ်စီကံအောင်ဖောက်ပြီး9တော့ပေါက်ဝယ်တော့နေမီးကတိတော့ဘာလို့လဲရစိတ်ဆိုးတယ်စိတ်ဆိုးတော့ဘာပြောလဲနောက်တစ်ခါလာရင်ဖမ်းမယ်စီးမယ်ဆိုတော့သူကမနာရဲတော့ဘူးပုံစံတွေကနောက်ဒီလေးပြောမယ်နောက်ခြေတကားနောက်ခြေတကားကတော့ယေရုရှလင်မြို့ထဲမှာရှိတဲ့တရိษံချီးတွေမှာအစအမတ်တရိုက်တွေကိုထုတ်ပြီးတော့မှဟိုချိုက်မှာတော့ပြီးသူတို့မီးရှို့လာရှိတယ်မြို့ပြင်ကဟိုဒီခေတ်နဲ့မျိုးဆိုလို့ခေါ်တယ်အမိုက်ချင်းလို့နေရပါတော့အဲ့ဒီယေရုရှလင်မြို့တွေကတရိษံမစင်နေနောက်တော့မှအမိုက်တရိုက်တွေကိုထုတ်ပြီးတော့မှမီးရှို့တဲ့အခါမှာဖြတ်တန်းသွားတဲ့တကားကိုယေရုရှလင်မြို့သားတွေကဘယ်လိုခေါ်လဲဆိုရင်နောက်ခြေတကားလို့ခေါ်တာဖြစ်ပါတယ်နောက်ခြေတကားကဘာသမာတရားကိုကျွန်တော်တို့မိတ်ဆက်ပေးလဲဆိုရင်ဇာတိပဂတိရဲ့လောက်ဆောင်ချက်များအဲ့ဒါလေးကိုကျွန်တော်အချက်3ချက်လောက်နဲ့ကျွန်တော်တို့အသေးစိတ်ကြည့်ဖို့ဖြစ်ပါတယ်ကိုတစ်ချိန်ကျွန်တော်တပည့်တော်တင်တော့အဲ့အကြောင်းကိုလည်းကျွန်တော်တော်တော်လေးပြောထားပြီးသားဖြစ်ပါတယ်ဒါကြောင့်ကျွန်တော်အခုတော့လူရင်းလေးပဲကျွန်တော်မြန်မြန်လေးသွားမယ်နော်နံပါတ်ကကြီးမှာလူ3မျိုးလို့ကျွန်တော်ရေးပေးချင်ပါတယ်ဘယ်တော့မှမမြင်ဘူးကျွန်တော်ခုတစ်ခေါက်လာတော့ပါလေတပည့်တော်တရားဟာယေရှုခရစ်တော်ကိုသခင်နေရာမှာထားတယ်ဆိုတော့ခေါင်းစဉ်အောက်မှာဒီအကြောင်းကိုကျွန်တော်အခြေတုံးပြောထားပြီးသားဖြစ်တယ်
ကျန်းကျွန်းလေးတွေကျွန်တော်ပြေးမယ်တစ်ကော24တစ်ကော3တစ်ကော25တစ်ကော24တစ်ကော3တစ်ကော25ကြည့်အောင်ကြည့်အောင် ဇာတိပဂတိလူဒီဖျားသခင်ဤဝိညာဉ်တော်အရာကိုမခံမယူထိုအရာတို့ဒီမိုက်မဲသောအရာဖြစ်သည်ဟုထင်တတ်၏ထိုအရာတို့ကိုဝိညာဉ်အဖြစ်သာပိုင်းခြား၍နားလည်နိုင်သောကြောင့်ဇာတိပဂတိလူဒီနားမလည်နိုင် ဇာတိပဂတိလူကိုကျမ်းစာမှာ natural man လို့သုံးထားပါတယ်သူကဘဝအတ္တထဲမှာငါဆိုတဲ့အတ္တကလမ်းထိုင်ပြီးတော့မှခရစ်တော်ကိုကိုးစားပြုတဲ့လဝါကတိုင်းပုံရိပ်ကသူ့ဘဝရဲ့အပြင်ဘက်မှာရှိနေတဲ့လူသားဖြစ်ပါတယ်ပြောချင်တာမပြောင်းလဲဘူးဒါအဖြစ်သားတစ်ယောက်ရဲ့ပုံရိပ်ဖြစ်တယ်နောက်တစ်ခုဇာတိပဂတိယုံကြည်သူတစ်ကော3တစ် မြေကိုယ်တို့အထက်ကငါဒီဝိညာဉ်လူတို့အားဟောပြောတကယ်တော့တင်တို့အားဟောပြောရတော့အခွင့်မရှိပဲဇာတိပဂတိလူတို့အား၎င်းခရစ်တော်၌သူငယ်ကလေးတို့အား၎င်းဟောပြောတကယ်တော့ဟောပြောရ မှာဇာတိပဂတိလူမြန်မာမှာတော့ဇာတိပဂတိလူတူပေမဲ့မူရင်းကျမ်းစာမှာတော့ခါနယ်မဲအတုံးတုံးပွဲတယ်သူကဘယ်လိုလဲဆိုရင်ငါဆိုတဲ့အတ္တကနှလုံးသားယာစပလင်မှာနန်းထိုင်နေတော့ပဲဒါပေမဲ့ခရစ်တော်ကိုပုံဆောင်တဲ့လောကကလည်းသူ့ဘဝထဲမှာရောက်လာတယ်ဒီလူကငရဲကြတယ်သူကတော့ငရဲတော့မကြတော့ဘူးကောင်းကင်ရောက်လို့ရှိရင်ဘယ်လိုဖြစ်မလဲစုမရတဲ့သူမျိုးဖြစ်တယ်ဒါလေးပါပဲချိန်နေတဲ့အတွက်နောက်တစ်ယောက်တစ်ကော25ဖတ်ပေးပါ ထိုလူကိုတုံတင်နိုင်မည်အကြောင်းအဘယ်သူ တစ်ကော25ဇာတိပဂတိလူဒီဘုရားသခင်ဤဝိညာဉ်တော်အရာတို့ကိုမခံမယူထိုအရာတို့ဒီမိုက်မဲသောအရာ 15လား နှစ်ဆိုင်နှစ်ဆိုင် အခန်းကြီးလေးပဲ15 ထိုအရာလူစုံတို့ကိုပိုင်းခြား၍နားလည် ဝိညာဉ်လူမူကားလည်းမဆောက်ဘူးလား ဟုတ်တယ်ဝိညာဉ်လူမူကထိုအရာလူစုံတို့ကိုပိုင်းခြား၍နားလည်တဲ့ ရပြီဝိညာဉ်လူ spiritual man ဒါတော့တတိယအုပ်စုတမန်ကျမ်းစာကိုကျွန်တော်တို့အသေးစိတ်လေ့လာတဲ့အခါမှာလူ၃မျိုးတွေ့ရတယ်ဇာတိပဂတိလူဇာတိပဂတိယုံကြည်သူနဲ့ပါလေဝိညာဉ်သူကတော့မရဲမကြဘူးစုရမယ်သူဖြစ်တယ်။ကောင်းရလို့ရှိရင်တရဖူဆောင်းရမယ်ဒီမှာကျွန်တော်အရင်ဆုံးပြောချင်တာနောက်ခြေတကားကဇာတိပဂတိလှုပ်ဆောင်ချက်များလို့ပြောတဲ့အခါမှာယုံကြည်သူဖြစ်ပြီးရင်တော့မှဘာရှိနေပြီလဲဇာတိပဂတိသူကဇာတိပဂတိကဘာကိုဆိုလို့လဲဆိုရင်သူကအာဒံဓမ္မအမွေခံရတာပဲအာဒံဓမ္မအမွေခံရတော့ယိုယွင်းပျက်စီးနေသည်အသွေးသားမှမကောင်းသောစရိုက်များလူဟောင်းနဲ့ဇာတိပဂတိကိုတော်တော်လေးခွဲခြားပြီးပြောရတာတော့ကျွန်တော်တော်တော်ခက်တယ်သူတို့နှစ်ခုရဲ့လှုပ်ဆောင်ချက်တွေကခက်ဆင်ဆင်ပဲလူဟောင်းကြတော့ကျွန်တော်နားလည်တော့ပြောမယ်ဆိုရင်လူဟောင်းကမမြင်ရတဲ့ကျွန်တော်အထက်ကအတွင်းပုံလေးကိုပြောပြီးတော့မှဇာတိပဂတိကတော့ကျွန်တော်ထင်တယ်အသွေးသားကိုခန္ဓာနဲ့ပတ်သက်ပါတယ်အသွေးသားတတ်မဲ့မှုပေါ့ရှင်ဘောတို့ကကျမ်းစာမှာပြောတယ်လေငါဒီအသွေးသားကိုတိုင်ပင်ခြင်းမပြုသူကတော့ကျွန်တော်တို့အသွေးနဲ့ကိုသားနဲ့ကိုဒီအဆင့်ဖြစ်သွားပြီဒါတော့မြင်လို့ရတဲ့အစိတ်ပိုင်းလို့လည်းပြောလို့ရတယ်။ဟောက်ပြန်တတ်တဲ့အသွေးသားရဲ့သဘာဝကိုဇာတိပဂတိလို့ခေါ်ပါတယ်။လူဟောင်းကြတော့
စိတ်ကစားနဲ့တက်စီနဲ့မြင်လို့မရတော့ကျွန်တော်ထင်တယ်မြင်လို့မရတဲ့လူဟောင်းကိုဘယ်မှာပေါင်းမြင်ရလဲဆိုကျွန်တော်တို့ရဲ့အသွေးသားမှာလူဟောင်းရဲ့ပုံရိပ်တွေတော့ပေါ့တယ်။ဒါဘုရားသခင်ကမမြင်ရတဲ့လူဟောင်းကိုကလည်းမှအရှင်ရှိတဲ့ရိုက်တတ်တယ်လို့နေ့စဉ်မြင်လို့တွေ့လို့ရတဲ့အသွေးသားရဲ့ဇယိုက်တွေကိုလည်းကလိုက်ချက်မှာဘာလို့ပြလဲဆိုရင်ရိုက်တတ်ပြီးလဲဆိုတော့တမန်ကျမ်းစာမှာကျွန်တော်ဖော်ပြထားတာတွေ့ရမှာဖြစ်ပါတယ်။ဒါကြောင့်ပထမဆုံးအနေနဲ့လူ၃မျိုးဇာတိပဂတိလူဇာတိပဂတိယုံကြည်သူနဲ့ဝိညာဉ်လူဆိုပြီးတော့မှကျမ်းစာထဲမှာလူ၃မျိုးတွေ့ရတယ်။နောက်ခေါင်းစဉ်တစ်ခုကြည့်ရအောင်။ဒုတိယခေါင်းစဉ်ကိုတော့ကျွန်တော်ဘယ်လိုနာမည်လေးပေးထားလဲဆိုရင်တယောက်20ရိုက်ဆိုကျွန်တော်ပေးထားတယ်။ဒီကတော့တယောက်ပဲ2 in 1တယောက်20ရိုက်တော့ပေထရုအသက်တာနဲ့ကျွန်တော်သင်ခန်းစာလေးပေးချင်တယ်ယုံကြည်သူဖြစ်ပေမဲ့ယုံကြည်သူတယောက်တည်းမှာဇာတိပဂတိလည်းထွက်ပေါ်တတ်တယ်လို့ဝိညာဉ်ပဂတိလည်းထွက်ပေါ်တတ်တယ်ဆိုတာပြောပြချင်တာဖြစ်ပါတယ်။ဒါကြောင့်ယုံကြည်သူဘလောက်ပဲဖြစ်ဖြစ်ယုံကြည်သူတယောက်စီကကျွန်တော်တို့အဆုံးစွန်ဆုံးအကောင်းကြီးပဲမျှော်လင့်မထားမိဘူးဒီနေ့ကျွန်တော်ပြောချင်တာဖြစ်ပါတယ်။ဗမာကြည့်မယ်ဆိုရင်မဿဲ16 15နဲ့19မဿဲ16 15နဲ့19ဖတ်ပေးပါတို့လည်းငါကိုအပေသူဖြစ်ပြီးဆိုကြတယ်လို့မေးမြန်းတော်မူတယ်ရှိဖို့ပေသူကကိုတော်ဒီဖြစ်တော်ဒီဟူသောအသက်ရှင်တော်မူသောဘုရားသခင်ဤသားတော်ဖြစ်တော်မူသည်ဟုလျှောက်လေ၏ယေရှုကလည်းရှိဖို့ဘာယောနာတင်းသည်မင်္ဂလာရှိ၏အကြောင်းမူကားအသွေးအသားသည်ဤအကြောင်းအရာကိုသင်အားပေါ်ပြသည်မဟုတ်ကောင်းကင်ဘုံ၌ရှိတော်မူသောငါခမဲတော်သည်ပေါ်ပြတော်မူ၏ငါတို့ဒီကားတင်းသည်ယေရှုဖြစ်၏ဟုတ်ပြီဒီနေ့မှာယေရှုကဒေသစာရီကြွားချီရင်းနဲ့ဘယ်မြို့ကိုရောက်လဲဆိုရင်ဖိလိပ္ပုကဲသရီဆိုတဲ့မြို့လေးကိုရောက်ပါတယ်အဲ့ဒီမှာယေရှုကတပည့်တော်တွေကိုမေးခွန်းတစ်ခုမေးပါတယ်ငါ့ကိုဘယ်သူဘယ်ဝါလို့ပတ်ဝန်းကျင်မှာရှိတဲ့မြို့တွေရွာတွေမှာလူတွေကပြောနေတယ်လို့မေးလိုက်ပါတယ်မေးတဲ့အခါမှာသူတို့ပြန်ဖြေတဲ့အဖြေလေးကျွန်တော်ပဲဖတ်ပြချင်တယ်နော်သူတို့ကတပည့်တော်တွေကပတ်ဝန်းကျင်မှာရှိတဲ့လူတွေအရှင်ရှုနဲ့ပတ်သက်ပြီးဝေဖန်တဲ့အရာတွေအရှင်ရှုနဲ့ပတ်သက်တော့မှတီတိုတဖန်ဖို့လုပ်တဲ့အရာတွေကိုသူတို့ကပြောပြတယ်ဗျယေရှုသည်ဖိလိပ္ပုကဲသရီမြို့၏ခြေလက်သို့ကြွတော်မူသောအခါလူများတို့သည်လူသားဖြစ်သောငါ့ကိုအဘယ်သူဖြစ်သည်ဟုဆိုကြသနည်းဟုတပည့်တော်တို့အားမေးမြန်းလေလူအချို့ကကိုတော်သည်ဗာတိဇံဆရာယောဟန်ဖြစ်သည်ဟု၍၎င်းအချို့ကအေလိယဖြစ်သည်ဟု၍၎င်းအချို့ကယေရမိမှစ၍ prophet တပါးပါဖြစ်သည်ဟု၎င်းဆိုကြပါသည်ဟုလျှောက်တော်ဖြစ်တော်လို့ထင်နေလေဖြစ်တော်ကိုဗာတိဇံယောဟန်လို့ထင်တဲ့လူရှိတယ်ဖြစ်တော်ကိုအေလိယလို့ကျွန်တော်ကောင်းမှုနေတာကတော့တိတ်တိတ်တာတော့ပါဒါတွေးပြတိုးနေတာတင်းတင်းတယ်ကန်စားချင်တာဘာဖြစ်နေတာလဲလို့ဒီကြီးပဲတက်နေတာလားဗာနေသွားလို့လေတချို့ကဘယ်လိုလဲယေရမိတချို့ကတော့ကဲခရစ်တော်ကယောဟန်ဟုတ်လားခရစ်တော်ညီမရှင်ဗတ္တိဇံဆရာယောဟန်ဟုတ်ပါသလားခရစ်တော်ညီမရှင်အေလိယခရစ်တော်ယေရမိခရစ်တော်က prophet တပါးပါလည်းမဟုတ်ဘူးခရစ်တော်ကခရစ်တော်ပဲဖြစ်တယ်ဆိုတော့ပတ်ဝန်းကျင်မှာရှိတဲ့မြို့ရွာကလူတွေရဲ့ပြောကြားချက်ကိုအရှင်ရှုကြားပြီးတဲ့အခါမှာချက်ချင်းပဲရှင်ရှုပေးလိုက်တယ်ဒါဆိုတပည့်တို့မင်းတို့ကငါ့ကိုဘယ်လိုမြင်လဲလို့မေးပါအဲ့ဒီမှာချက်ချင်းပဲတပည့်တော်တွေထဲမှာအသက်အကြီးဆုံးနဲ့ဖြစ်ပြီးစကားအများဆုံးဖြစ်တဲ့ပေတရုကဘာချက်ချင်းဖြေလဲကိုတော်သည်ခရစ်တော်ဒီဟူသောအသက်ရှင်တော်မူသောဘုရားသခင်ရဲ့သားတော်ဖြစ်ပါတယ်အဲ့မှာအရှင်ရှုကအရန်သဘောကျတယ်ရှိမုန်ပါယောနာရဲ့သားရှိမုန်သင်သည်မင်္ဂလာရှိတယ်ဒီအကြောင်းအရာကိုသင်ရဲ့အသွေးသားကဖော်ပြတာမဟုတ်ဘဲဘယ်သူကဖော်ပြလဲတိုက်ရိုက်ဘာသာပြန်မယ်ဆိုရင်ဒီအကြောင်းအရာကိုသင်ရဲ့ဇာတိပဂတိကဖော်ပြတာမဟုတ်ဘဲနဲ့ဘာလို့လဲဟုတ်တယ်
တရားသခင်ကဘာလုပ်လဲ ဟုတ်ပြ ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာတခါလေကြလို့ရှိရင်ကျွန်တော်တို့မှာဒီလိုမျိုးဒါပြောလို့ဆိုရင်တော့ဝိညာဉ်သဘောဆန်တဲ့အရာတွေရှိတယ်လူတစ်ယောက်တည်းမှာနော်လူတစ်ယောက်တည်းမှာဝိညာဉ်သဘောဆန်တဲ့အရာရှိနိုင်တယ်လို့တခါကြရင်အဲ့တစ်ယောက်တည်းမှာပဲနောက်ထပ်သဘောမဿဲ16 21ကနေ23အဲ့မှာတော့ပြန်ပြန်ဖြစ်သွားပြီကိုရိုဒီယေရုရှလင်မြို့ကိုတွားရနေလို့အရှိအကျဲကြီးကိုဟဲ့အကြီးတင်ပြရတဲ့လက်နဲ့ကျန်တဲ့ဆရာတို့လက်နဲ့ညဆော်ခံရနေအသေးတစ်ချက်ကိုလည်းခံရနေ3ရက်မြောက်3နေ့၌ထမ်းရရနေတော့အကြောင်းကိုချိုအခါမှစာရတဲ့ပဲတော်တို့အားပြနေတယ်တော့အခါဒီလိုကြီးကိုတော့ကိုမိမိနဲ့အတူခေါ်၍တခင်ကိုရောနဲ့ဒီတို့မဖြစ်ပါစေနဲ့ဒီအမှုဒီကိုရောနဲ့မရောက်ရဟုအဖြစ်တင်တော့စကားကိုချက်ပေါ်ကိုရောဒီမျက်နှာတော်ကိုထည့်ပြီးအရှင်းရတဲ့ဟာနောက်ကိုဆုလို့တင်ပြီးငါတိုက်ပြီးလေးဆရာအကြောင်းရှိတင်ပြီးပြရတဲ့ခင်ရဲ့အရာကိုစိတ်မဆွဲလာလူတို့ရဲ့အရာကိုလာဆွဲလာနေကိုလို့တော့ ကျေးဇူးတင်တယ်ကျွန်တော်တို့က live ဆိုပေးပါဒီမှုဒီ ဒီမို့ဒီ ကိုရိုနာ ကိုရိုနာ မရောက်ရ မရောက်ရ ကိုရိုနာ ကိုရိုနာ ဤသို့ ဒီတို့ မဖြစ်ပါစေနဲ့ မဖြစ်ပါစေနဲ့ ဒါမှလည်းကိုရောတော့ကိုတော့ပဲနော်ကိုရိုနာဤသို့မဖြစ်ပါစေနဲ့ဤမှုဒီကိုရိုနာဒါကျွန်တော်မေးမယ်ကိုချစ်တဲ့ကိုရဲ့သခင်ယေရုရှလင်မြို့မှာရဲရဲဆက်ဆက်အဖမ်းခံရပြီးအသက်ခံရမှာကိုချစ်တဲ့ဘက်တယောက်အနေနဲ့မလိုလားတာမနစ်သက်တာလူဘက်ကလူဘိန်းအတွင်းနဲ့ပဲတွေ့ကြည့်ကောင်းတာမကောင်းဘူးလားကောင်းပါလေဒါပေမဲ့အဲ့ဒါကိုအရှင်ယေရှုကမပြောနဲ့အချင်းရန်သူငါနောက်တော့မကြိုက်ဘူးဒါကဘာလဲဆိုရင်ပေတုရဲ့အသက်တာမှာရှိတဲ့ဇာတိသဘောဆန်တဲ့အရာဖြစ်တယ်ပြောလို့ဆိုဘာထွက်လာတာလဲအသွေးသားခရစ်တော်ဟာအသက်ရှင်သောဘုရားသခင်ရဲ့သားတော်လို့သူပြောနိုင်တုန်းကတော့အသွေးသားကပေါ်ပြတာဟုတ်ပဲလေကောင်းကင်ဘုံကဘုရားကပေါ်ပြတာအခုလိုကားလိုက်တဲ့မဲ့အစီအစဉ်ကိုလက်မခံမဲနဲ့ကိုတော့ဒါမျိုးထပ်ထပ်မပြောလဲတော့ကိုတော့ဒါမျိုးကြုံမှာကိုဒါမျိုးတွေ့မှာကိုကျွန်တော်မလို့ချင်ဘူးကျွန်တော်မလို့လားဘူးလို့ပေတုကခါခါတိတ်တိတ်ကြားတဲ့အခါမှာတစ်ဖက်ကကြည့်ရင်ကောင်းပေမဲ့ဘာဖြစ်နေလဲဒါဆိုတော့ပြောမယ်နော်လူတစ်ယောက်ပဲဇယိုက်တစ်ခုကျွန်တော်မဿဲ16 15 19နဲ့မဿဲ16 21 23တရက်လောက်ထဲမှာဖြစ်တာပဲအချင်းကဘာပဲလဲနီးနီးလေးအချင်းနီးနီးလေးမှာပဲလူတစ်ယောက်ကဇယိုက်ဘယ်တစ်ခုပြောင်းသွားလဲဒါကျွန်တော်လည်းမှတ်ထားပါဒီမှာရန်ကုန်မှာထက်ထက်မိုးဦးနဲ့ဒွေးကရုပ်ရှင်တကားရိုက်တယ်ဗျနှစ်ယောက်နဲ့အိမ်မက်တယ်ကျွန်တော်ခရီးရတယ်တစ်ယောက်အိမ်မက်ဇာလန်ရိုက်တာမဟုတ်ဘူးတစ်ယောက်နဲ့ဇယိုက်ဇာလန်ပါလို့လေတစ်ယောက်ထဲမှာဘာရှိနေလဲအဲ့တော့မအားအောင်နဲ့နော်ဒါကကျွန်တော်တို့ကဒီဇယိုက်နဲ့ပဲကိုယ်ဆက်ဆံနေရင်းနဲ့ဒီဇယိုက်ပြောင်းမှကျွန်တော်ရမ်းအောင်တယ်နော်အကြီးကျယ်စိတ်တက်လည်းအကြီးကျယ်ဒါပြောလို့မရဘူးဒါကကိုယ်ရမ်းယူတည်တဲ့သူတက်လုံးနုနုညံ့ညံ့တင်တင်မွေးမွေးကြားထားတဲ့သူတယောက်ကနိုင်ငံကိုနိုင်တွေပါတယ်တယ်လီဖုန်းတွေနဲ့ပြစ်ပြီးရိုက်ခွဲတာကိုမြင်တဲ့မှာစိတ်တက်ပါဖြစ်သွားတယ်ဟာဘယ်လိုဖြစ်တာလဲဒါကျွန်တော်ဒီနေ့ပြောချင်တယ်တရားဟောနေတဲ့သူတွေဟလားတရားဟောနေတဲ့သူတွေတရားဟောနေတဲ့သူတွေကျမ်းစာသင်နေတဲ့သူတွေအသိတော်မှာဥဆောင်နေတဲ့သူတွေကိုလည်းကျွန်တော်အမြဲတမ်းအကောင်းကြီးထွက်လာနေမယ်လို့ကျွန်တော်မမျှော်လင့်စေချင်ဘူးနော်အများနဲ့အကောင်းကြီးပဲဖြစ်လာမယ်လို့မျှော်လင့်ချားရင်မတော်ကောင်းတယ်မှမရောက်သေးလားကောင်းတယ်မရောက်သေးလို့ကြောင့်ငါဖြန်တလဲဘုံလုံးတလဲဇာတိတလဲဝิญဉ်တလဲသူ့မှာမဖြစ်နိုင်ဘူးအဲ့ဇယိုက်နှစ်ခုကအညမညဖြစ်နိုင်တယ်အပြန်အလှန်ဖြစ်နေနိုင်တယ်အဲ့ဒါကျွန်တော်အကြီးကျယ်ပါဖြစ်နိုင်တယ်စိတ်ဓာတ်အဲ့လိုစိတ်ဓာတ်ကြလို့ကျွန်တော်အများကြီးမြင်မှုတယ်လူကိုကြည့်ပြီးလဲသွားတယ်ဟိုဆရာမရဲ့ပုံသက်တည်ကြောင့်အသင်းတော်ထဲရောက်လာတယ်ဆရာမရဲ့ပုံသက်တည်ကြောင့်အသင်းတော်ထဲထွက်သွားတယ်
ဒါကျွန်တော်မြင်ပါတယ်ဘာလို့အဲ့ဒါကြောက်စရာတော့ကောင်းတယ်နော်ဘာလူတစ်ယောက်မှာဇယိုက်ကလည်းခုရှိတယ်သူတန်ရှင်တော်ဝိညာဉ်တော်နဲ့ပြည့်တဲ့အချိန်မှာဇာတိမထင်ရှားဘဲနဲ့ဝိညာဉ်သဘောတွေထင်ရှားနိုင်ပေမဲ့တန်ရှင်တော်ဝိညာဉ်တော်နဲ့မပြည့်တဲ့အချိန်မှာသူ့စီကဘာတွေကျွန်တော်မြင်နိုင်လဲဒါပေတူကကိုတော်ဒီခရစ်တော်ဒီလိုဘုရားရှင်သူသားတော်လို့ပြောတဲ့ပါဇက်လေဒီပါဇက်ပဲဤမှုဒီကိုတော်နဲ့ဒါတော့ခရစ်တော်ဆိုတာကျွန်တော်အားလုံးသိပါတယ်ခရစ်တော်ဆိုတဲ့အဓိပ္ပာယ်က Christ ဆိုတာ anointed one နောက်တစ်မျိုးပြောလို့ဆိုရင်တပ်ဖို့ရန်ယာထားခြင်းခံရသူခရစ်တော်ဆိုတဲ့အဓိပ္ပာယ်ကတပ်ဖို့ရန်ယာထားခြင်းခံရသူဆိုတော့ကားတယ်မှာအသေးဒီမှာတော့တပ်ဖို့ရန်ယာထားခြင်းခံရသူလို့သူပဲဝင်ခံပြီးဒီမှာတော့ဗာပြောတယ်ဤမှုဒီကိုတော်တိုင်းမရောက်ရတော့ तू ကအခုတစ်မျိုးတော့ကြတစ်မျိုးဖြစ်နေတယ်အမေဆိုရင်လည်းကျွန်တော်ဒီနေ့ပြောချင်ပါတယ်ကျွန်တော်တို့လူတစ်ယောက်တည်းအသက်တာကဒီသဘာဝနှစ်ခုအမြဲတမ်းလူတခါတရက်ထဲမှာမလုပ်နိုင်ဘူးထွက်နိုင်ဟိုကျွန်တော်တကယ်ချင်းတယောက်ပြောသလိုပေါ့မနေ့တုန်းကကြော်အုံးနဲ့ဒီနေ့ကြော်အုံးနဲ့တော့မတည့်ဘူးတဲ့သူများလည်းမပြောနဲ့နော်ကိုနဲ့ကိုတော့မှမဖြစ်ဘူးလေနောက်ဆရာမရန်ဆရာတယောက်ပြောတယ်ကျွန်တော်ရမ်းသဘောကျတယ်အဲ့ဆရာကိုသူများတွေကသိကြည့်လို့မရဘူးကြည့်လို့တရက်မှာဆရာကိုအမြင်ကတ်လုံးလို့ကြည့်လို့မရလို့လည်းဒါဆိုတော့ပေါ်တင်နေမယ်ဆရာခမားကိုကျွန်တော်အမြင်လဲကတ်တယ်ကြည့်လို့လည်းမရဘူးခမားကြီးကိုကျွန်တော်အစာမကြည့်ဘူးလို့ပြောတယ်။ယုံကြည်သူကဆရာပြောတာနော်။ဆရာအယံဝမ်းသာပြ။ Hallelujah praise the Lord လို့နှုတ်ဆက်တယ်။ငါထင်တာငါကိုငါပဲအမြင်ကတ်နေတယ်ထင်တာ။ငါကိုအမြင်ကတ်တဲ့သူတယောက်ရှိတယ်ဆိုတော့ငါမှာခေါ်မင်းငါကိုကြည့်လို့မရတာမပြောနဲ့ငါကိုငါတော့ကြည့်လို့ဘာချင်းတော့မအောင်မြင်တဲ့ evangelist တယောက်ပဲကျွန်တော်ခဏတော့လို့လေကျမ်းစာသင်လူတွေကိုအင်ထုတ်ပြီးလက်သီးနဲ့ထိုးတဲ့ဆရာဒါပြီးကျမ်းစာတက်တယ်ဒါအဲ့ကျမ်းစာတင်တာနည်းနည်းလေးအရက်မှုပြီးတော့လေ့ချင်းတွေပိုင်းတက်ပြီးဟိုရှိဒီရဲ့ဆိုတော့အပြင်လေးဆွဲခေါ်ပြီးတော့နေရင်းတွေသုံးလေးချက်တော့ဟုတ်တယ်ပေါင်းပြောင်းပြီးပြန်ခေါ်လာနှာခေါင်းတွေပိုင်းတွေးယူပြီးတော့ကျမ်းစာတင်တဲ့ပြန်လာတက်ခိုင်းတယ်သူကကျွန်တော်ရက်ကလည်း6ပေလောက်ရှိမှတက်ပြီလေနောက်ငကိုတွေကတင်းဦးဆရာမကြည့်ခင်ပါနဲ့နည်းနည်းလူမိုက်နေတူတယ်ပြီးတော့လက်သီးတွေပိုင်းလည်းလက်ဝိတ်တွေပိုင်းလည်းထိုးတက်တယ်ဒါကြောင့်သူကကျမ်းစာတင်ရင်နှလုံးကြီးနဲ့မရတဲ့ကောင်လက်ယုံကြီးနဲ့မလုပ်လဲသူလည်းမတက်ကသူ့ဆိုဒီမှမနိုင်ဘူးနော်ဟို duster နဲ့လည်းပေါက်တယ်သူကအကုန်လုံးတွေ့ကြရတဲ့ပေါက်ပြလိုက်တာကျမ်းစာတင်နေတဲ့ပစကားပြောနေပေါက်ပြလိုက်တယ်ဒါဒီတဲ့လာရှိတယ်ဆိုရင်2ယောက်3ယောက်တော့အပြင်ခေါ်ပြမှအဲ့လူတွေနဲ့ fight ပြီးမှတော့ကျမ်းစာပြန်လာတင်တယ်နော်ကျမ်းစာတင်တော့ခဏရက်တယ်ပြီးတော့သွားချပြလိုက်တယ်ကျွန်တော်ပြောချင်တာကဒီစရိုက်တစ်ခုကကျွန်တော်တို့အထက်မှာအများကြီးပါဖြစ်နေတယ်ရှိတယ်လူတစ်ယောက်တည်းဖြစ်တော်ညာလေလူတစ်ယောက်မှာစရိုက်ပဲတစ်ခုရှိတယ်ဒါတော့ပေတုမသိတာက तू ပြောတဲ့ तू ဒုတိယပြောတဲ့စကားပြီး तू ပထမပြောတဲ့စကားနဲ့အတိုက်ခံဖြစ်လို့ဖြစ်မှန်းသူပါဖြစ်တယ်ခရစ်တော်ဆိုတဲ့ကားတိုင်းမှာအသေးခံမဲ့လူလို့ထုတ်ပေါ်ဝင်ခံလာတဲ့သူပဲထိုသူကကားတိုင်းမှာအသေးခံမဲ့လို့ပြောတဲ့အခါမှာမဖြစ်ကောင်းပါဘူးဆိုပြီးတော့တားတဲ့သူကလည်းဘယ်သူပဲလဲနောက်တစ်ချက်ကြည့်အောင်နံပါတ်9ငယ်နံပါတ်9ငယ်ကိုကျွန်တော်ဘယ်လိုနာမည်ပေးထားလဲဆိုရင်နံပါတ်9ငယ်ကဇာတိပဂတိဤသဘာဝမျိုးဆိုပြီးကျွန်တော်နောက်ထပ်တက်ထားတယ်တခါတခါဇာတိပဂတိလို့ပြောလိုက်ရင်ကျွန်တော်တို့ကအမြဲတမ်းပါပဲမြင်တယ်အနောက်တွေကြီးပဲမြင်တတ်တယ်ဒီနေ့ကျွန်တော်ရှင်းပြချင်တာကျွန်တော်တို့အထဲမှာရှိတဲ့ဇာတိပဂတိကတစ်ချိန်လုံး24နာရီပြစ်မှုတွေပဲကျူးလွန်တာဟုတ်ဘူးနော်တခါတခါကျွန်တော်တို့ရဲ့ဇာတိပဂတိကလူတွေအမတန်မှလက်သက်အားရတဲ့လူတွေချီးကျူးနိုင်လောက်တဲ့လူတွေအထင်ကြီးနိုင်လောက်တဲ့အရာတွေလည်းမလုပ်နိုင်ဘူးလုပ်နိုင်တယ်ဆိုတော့ပြချင်တယ်အရင်ဆုံးကျွန်တော်အလုပ်ကိုပြောမယ်ဇာတိပဂတိရဲ့ဆွညစ်တဲ့ဇာတိပဂတိကထွက်ပေါ်လာတဲ့ဆွညစ်သောအရာများပေါ့ဇာတိပဂတိကထွက်ပေါ်တဲ့ဆွညစ်သောအရာတွေကျွန်တော်အရင်ဆုံးပြောချင်တယ်ကျမ်းစာလေးပြမယ်နော်ယောမဩရစာခန်းကြီး1အပိုင်းငယ်29ကနေ32ပြီးရင်မာကု9
မာကုခွန်လေးကျွန်တော်ဘလောက်ကိုကြည့်စေချင်လဲဆိုရင်20ကနေ23ပြီးလို့ရှိရင်ဂလာတိဩဝါဒစာအခန်းကြီး9ဂလာတိ9 19ကနေပြီးတော့မှကျွန်တော်ဘလောက်မှာကြည့်မလဲဆိုရင်21အဲ့မှာကြည့်ရအောင်စိုးညစ်သောအရာတွေဓာတိပတိနဲ့ပတ်သက်စိုးညစ်သောအရာတွေပါကြည့်ရအောင် ဒီအလုံးစုံသောအတ္တမ နာ ချင်း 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 ချင်းမ မ တ တရား ရား သော သော မိ မိ ထုံ ထုံ တို့ တို့ ပြု ချင်း ချင်း စိုး စိုး ည ည စ် စ် ချ ချင်း င်း လော လော ဘ ဘ လွ လွ န် န် ကျွ ကျွေး ချင်း ချင်းမနာလိုချင်းပြုစုချင်းလူအသက်ကိုတတ်ချင်းရန်တွေ့ချင်းနဲ့ဖျားချင်းသူတကားကိုမြင်ပြင်းချင်းတို့နဲ့ပြည့်စုံတော်သူချောစားတော်သူစင်ရည်တော်သူဘုရားသခင်ကိုမုန်းတော်သူကျမ်းဂန်တော်သူမာနထောင်လွှားတော်သူဝါကြွားတော်သူမတက်ကောင်းသောအသက်ကိုတတ်စီရင်တော်သူဒီမစကားကိုနားမထောင်တော်သူတတိမရှိတော်သူသစ္စာပြတ်တော်သူဒီမသားမယားစသည်တို့ကိုမချစ်တော်သူရန်ညှိုးထားတော်သူတနာချင်းယူနာစိတ်မရှိတော်သူဖြစ်ကြ၏ထိုတို့ချင်းတော်သူတို့သည်ဒီဖြစ်ကိုခံထိုက်သည်ဟုဘုရားသခင်စီရင်တော်မူကြောင်းကိုထိုသူတို့သည်သိလျက်ပင်ကိုယ်တိုင်ကျင့်သည်တမကထိုတို့အချင်း၌ကျင့်တော်သူတို့၌အာရဝမ်းမြောက်ကြ၏ ချမ်းသာလေးပတ်ပြီးလားအတိချမ်းသာညနေမတူတော့32ကိုပတ်ပြီးမတူတာကျွန်တော်ရောကြလို့ပါအဲ့မှာဗာရေးထားတဲ့ကြည့်32ရောမ1 32 ယောမ 1 32အဲ့မှာလည်းအာဖီအားရဝမ်းမြောက်တာပဲလားဘယ်လိုသုံးလဲမသိဘူးတခါကျရင်မတူတာလေးရှိတတ်တယ် 32 ထိုသူကျင့်တော်သူတို့သည်တေပြစ်ကိုခံဆိုင်သည်ဟုဘုရားသခင်စီရင်တော်မူကြောင်းကိုထိုသူတို့သည်တိလျက်ပင်ကိုယ်တိုင်ကျင့်သည်သာမကထိုသူကျင့်တော်သူတို့၌အာရဝမ်းမြောက် တူပဲနော်ကျွန်တော်မြန်မာကျမ်းစာကအခုကဟောလောက်ရှိတာကျွန်တော်တို့ခုကြိုင်နေဟာပါလေဆရာကြီးလက်တန်ရှိတယ်အန်ဒီကြိုင်တဲ့ဟာက Eagle version လို့ခေါ်တယ်နော်ရွှေလင်းယုံဒါကဥသိမ်းခေလို့ဘာသာပြန်တဲ့ဟာအဲ့မှာတော့မကောင်းသောမှုတို့နဲ့လိမ္မာကြ၏လို့ရေးထားတယ်ဟာကျွမ်းကျင်ကြ၏ဒါရွှေလင်းယုံ version နောက်အင်္ဂလိကန်အသင်းတော်ကထုတ်တယ်ပါရှိတယ်ဆိုရင်ခေတ်သုံးမြန်မာကျမ်းစာစာအုပ်ရှိတယ်ကျွန်တော်ပြောတဲ့ဟာအဲ့ဒါဖြစ်နေပြီခေတ်သုံးမြန်မာအခုထပ်ပေါ်တာကစံမီကျမ်းစာဆိုတာထပ်ပေါ်တယ်နော်စံမီကျမ်းစာဆိုတာဆရာယူသက်တာကျမ်းစာကိုထပ်ပြင်ထားတဲ့ဟာဒါပေမဲ့တစ်တယ်ပြီးသေးတယ်ခေတ်သုံးမြန်မာစာအုပ်ထဲမှာဖြစ်လိမ့်မယ်ခေတ်သုံးမြန်မာကျမ်းစာထဲမှာဘယ်လိုသုံးထားလဲဆိုရင်ထိုသူတို့သည်ထိုပြစ်ကိုလုပ်တဲ့အခါမှာတည်ပြစ်ထိုက်တယ်ဆိုတာကိုယ်တိုင်သိုံမြတ်မကထိုတို့ပြုတော်သူတို့ကိုဒီမှာတော့ဗာပြောလေ အာရဝမ်းမြောက် ဟိုမှာတော့အားပေးအားမြောက်ပြုတယ်ဝှေ့ချင်းกว่าလားအားရဝမ်းမြောက်တာနဲ့အားပေးအားမြောက်ပါกว่าတယ် ကွာအာရတာ သူများလောက်တာကိုလက်ခုပ်တီးတာနဲ့လောက်တဲ့လူကိုစပွန်ဆာပေးတာဘယ်သူကိုဒီဂရီမြင့်လဲ စပွန်ဆာပေးတယ် အခုကျန်းစာသုံးတာတကယ်ကောင်းတယ်နော်ဒီခေတ်သုံးညမှာကျွန်တော်ရသဘောကျတယ်သူတို့ပြုတဲ့သူတွေကတဲ့တရားစင်ချင်းခံရမယ်ဆိုတာကိုယ်တိုင်သိုံများမကဒီမှာတော့သူတို့ပြုတော်သူသူတို့ကျင့်တော်သူတို့နိုင်အားရဝမ်းမြောက်ကြတယ်ဒီမှာတော့သူတို့ကျင့်တော်သူတို့အားပေးအားမြောက်ဒါပါလိမ့်မယ်အသွေးအသားဆိုတဲ့ကျွန်တော်တို့ရဲ့ဇာတိကထွက်လာတဲ့ပါလိမ့်မယ်လို့ဆောင်ချက်တချို့ကလည်းအဲ့ဒါဘယ်လိုခေါ်လဲဆိုရင်ဒီ၃ခုကိုကျမ်းစာပညာရှင်တချို့ကဘယ်လိုခေါ်လဲဆိုရင်သူတို့ခေါ်တာလေးတိုင်းကျွန်တော်သုံးထုတ်တယ်ဒါကိုတချို့ကဘယ်လိုခေါ်လဲဆိုရင်အပြစ်အခြေပြတရားကျွန်တော်ဆိုရင်တော့ရန်ကုန်မှာကျမ်းစာသင်တဲ့အခါမှာဒီအပြစ်တွေကိုကျွန်တော်ကာကြီးကနေအာအထိရေတွက်ဘူးတယ်ထပ်လင်းစိတ်အပြစ်ထားဝင်ပဲပြစ်တော့မရှိဘူးပေါ့နော်သာသမီကြီးလိုထောက်ဝင်ဘဲလို့လည်းတော့ပြစ်လို့မရဘူး။ဥပမာဗျာကျွန်တော်ကြည့်ရအောင်။ကျွန်တော်ဇာတိပဂတိမှာလည်းတတ်မှတ်တဲ့စကားလုံးတွေရှိတယ်။ကြည့်ရအောင်။ရောမ1မှာကြမ်းတမ်းသောသူဒါဆိုရင်ပါလေကာကြီးနဲ့လုပ်တဲ့အပြစ်ခါခွေးဆိုပါရှိမလဲ။ချောစားသောသူနော်ချောစားသောသူ
စာလိန်နဲ့လုပ်တဲ့အဖြစ်ဆိုစေးရေးတော်သူမဆိုရင်မာနဝါလုံးဆိုဝါကြွားတော်သူနောက်ပြီးမှစာလိန်ဆိုစွညစ်တာလာဆိုရင်လောဘနောက်လာဆိုရင်လူသက်တတ်တာရကောက်ဆိုရန်တွေးတာအဲ့ဒါမျိုးစီလိုက်ရင်အများကြီးပဲကျွန်တော်ရန်ကုန်ကကင်းတင်တဲ့ခုမှကျွန်တော်အခြေတွင်းတင်ပေးဘူးတဲ့လူကလည်းကာကြီးကနေအားချပါလို့ပဲဒီလိုအခုတော့သာသနာ့ကြီးထောက်မှာပဲတိုင်းတော့တိုင်းမို့အဲ့တော့မပါဘူးပေါ့အဲ့ဒါနဲ့အပြည့်ဟိုအများကြီးပဲဒါဘယ်လာတာလဲနောက်မာကုခုနှစ်မှာလည်းထပ်တွေ့တယ်အရှင်ရှုပြောတဲ့စကားထဲမှာအတိတ်တွေ့ရတယ်မာကုခုနှစ်နဲ့ဆရာနဲ့ဆက်တော့ဖတ်ပေးပါမာကုခုနှစ်နဲ့ဆရာနဲ့ဆက်တော့ဦးရလို့စနေနဲ့ဖတ်ရအောင်နော်လူအတွင်းမှထွက်သောအရာမူကားလူကိုညှဉ်းညူးစေသောအရာဖြစ်၏လူအတွင်းနှလုံးထဲကမကောင်းသောကြံစီခြင်းသူမယားကိုပြစ်မှားခြင်းမိမလွတ်နှင့်မှားယွင်းခြင်းလူအသက်ကိုတတ်ခြင်းသူဥစ္စာကိုခိုးခြင်းလောဘလွန်ကျူးခြင်းမနာလွန်ခြင်းနှဲ့စားခြင်းညှဉ်းညူးခြင်းယူစုခြင်းသူအတ္တရည်ကိုချက်ခြင်းခေါင်လွှားစော်ကားခြင်းလက်ပေါ်ခြင်းဤအစိုးမြစ်သောအရာများတို့သည်အတွင်းမှထွက်လာ၍လူကိုညှဉ်းညူးစေကြသည်လာဒီဩဝါဒစာကံဒီနာ19မှ30ဇာတိပတိအကျဉ်တို့သည်ထင်ရှားကြ၏ထိုအကျဉ်တို့မူကားသူမယားကိုပြမခြင်းမတရားသောမိတို့၌နေဝဲခြင်းညညွတ်စွာခြင်းကိလေသာလွန်ကျူးခြင်းယုတ်တုကိုကိုယ်ပွေခြင်းသူတစ်ပါးကိုပြုစားခြင်းရညှိုးဖွဲ့ခြင်းရန်တွေ့ခြင်းကုန်ပြခြင်းမြတ်ထွက်ခြင်းညှင်းခုန်ခြင်းအချင်းချင်းကြွယ်ပြခြင်းတင်းခွဲခြင်းတို့အကျိုးကိုညှို့ဆိုခြင်းလူအသက်ကိုတတ်ခြင်းရင်းမြုပ်ကိုတောက်ကျူးခြင်းပွဲလုံးခြင်းမှစ၍ထို့သောအကျင့်ဖြစ်သည်ဒီလိုတင်ပါလေဒါကျွန်တော်တို့ယောမ1:29ကနေ32မှာပဲဖြစ်ဖြစ်မာကု9:20ကနေ23မှာပဲဖြစ်ဖြစ်ဂလာတိ9:19ကနေ20မှာပဲဖြစ်ဖြစ်ဘာတွေ့ရလဲဆိုရင်အပြစ်အခြေပြစရာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒီအရာတွေကဘာတွေလဲဆိုရင်ဇာတိပဂတိရဲ့သဘာဝနှမျိုးတွေကပထမသဘာဝဖြစ်တဲ့စိုးညစ်တဲ့ဘာတွေလဲအရာတွေကောင်းတာတစ်ခုမှမပါဘူးဒါဇာတိပဂတိမှာအခါခတ်သိမ်းစိုးနေတဲ့အရာဒီပဲမဟုတ်ဘဲနဲ့ဇာတိပဂတိမှာကျွန်တော်ကောင်းတဲ့အရာလို့တော့မသုံးချင်ဘူးဇာတိပဂတိမှာဘာလဲရှိလဲဆိုရင်ကောင်းတရားရောင်ရှိသောအရာများအပေါင်းလက္ခဏာဆန်တဲ့အရာတွေဇာတိလို့ပြောတဲ့အခါမှာစိတ်လိတ်တောက်တာအရက်တောက်တာကိုးစားတာသူများသားများပြစ်မှားတာဟာလားရုပ်ထုကိုးကွယ်တာဘုရားသခင်ကိုမြင်ပြင်းတာဒါတွေကြီးပဲမဟုတ်ဘူးဇာတိပဂတိမှာတစ်ခါကြလို့ရှိရင်ဇာတိပဂတိဖြစ်လို့ဖြစ်မှမသိတဲ့ကောင်းချင်တရားရောင်ရှိတဲ့အရာတွေလည်းရှိတယ်ဆိုတော့ကျွန်တော်ဒီနေ့ပြောပြပေးချင်ပါတယ်ဒါကျွန်တော်ကျမ်းစာအရကြည့်မယ်ဆိုတော့ဇာတိကစိုးညစ်တဲ့ဇာတိပဲဖြစ်ဖြစ်ကောင်းတရားရောင်ရှိတဲ့ဇာတိပဲဖြစ်ဖြစ်ဘယ်ဇာတိကိုမှဘုရားသခင်အတိအမှန်မပြုတ်ဘူးဆိုတာကျွန်တော်ဒီနေ့ပြောပြပေးချင်ပါတယ်ကျွန်တော်ကြည့်ရအောင်တမန်တော်ရှင်ပေါလုပြောပြထားတဲ့ဖိလိပ္ပိဩဝါဒစာအခန်းကြီး3မှာဇာတိပဂတိရဲ့ကောင်းချင်တရားရောင်ကောင်းတရားရောင်ရှိတဲ့တဘာဝတွေကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဖိလိပ္ပိဩဝါဒစာအခန်းကြီး3အတူတကွကျွန်တော်ဖတ်ကြည့်အောင်ဂလာတိ3ကျွန်တော်ဗမာကြည့်မလဲဆိုရင်ဖိလိပ္ပိ3အပိုင်ငယ်3ကနေပြီးတော့မှကျွန်တော်တို့17လောက်ထိဂလာတိဖိလိပ္ပိ3ကနေ17ငါတို့သည်စိတ်ဝိညာဉ်အားဖြင့်ဘုရားသခင်ကိုကိုးကွယ်၍ဇာတိ၌ကိုးစားခြင်းမရှိဘဲယေရှုခရစ်၌သာဝါကြွားဝမြောက်သောသူဖြစ်၍မှန်သောအရေးဖျားလိခြင်းကိုခံသောသူဖြစ်ကြ၏သို့တော်လည်းငါဖြစ်လင်ဇာတိ၌ကိုးစားเสียအကြောင်းရှိအခြားသူနေသည်ကဇာတိ၌ကိုးစားเสียအကြောင်းရှိသည်ဟုထင်လေငါမူကားသာ၍ရှိငါသည်ရှိရမြောက်သောနေ့၌အရေးဖျားလိခြင်းကိုခံရ၏ယတိလအမျိုးဗင်ဂျမင်အနွယ်မှဖြစ်၏ရင်ပြဲလူမှဆင်းသက်သောရင်ပြဲလူစစ်ဖြစ်၏တရားအဖြစ်ဖာရိရှဲဖြစ်၏စိတ်အားကြီးခြင်းကိုမိတော်ငါ၏အတင်းတော်ကိုညှင်းဆဲသောသူဖြစ်၏ဒီနေ့တရားအဖြစ်ရသောဖြောင့်မတ်ခြင်းကိုပြီးပြတ်သောငါသည်အပြစ်တင်ခွင့်နှင့်ကင်းလွတ်သောသူဖြစ်၏ခဏလေးဒီမှာကျွန်တော်ရက်ထားရအောင်ကျွန်တော်ကနေကျေးဇူးပြုပြီးမှလိုက်ဆိုဖို့ကျွန်တော်ဖိတ်ခေါ်ချင်ပါတယ်ဗမာကြည့်မလဲဆိုရင်၄မှာနော်သို့တော်လဲ
ငါဖြစ်ရင်ဇာတိ၌ကိုးစားစရာအကြောင်းရှိအခြားသူမိသည်ကဇာတိ၌ကိုးစားစရာအကြောင်းရှိသည်ဟုထင်လင်ငါမူကားတာ၍ရှိ၏ဒီဩဝါဒစာကဘယ်အသင်းတော်ကိုရေးနေတာလဲ ဖိလိပ္ပိအသင်းတော် တကယ်တော့ဖိလိပ္ဆိုတဲ့ဘုရင်ရဲ့နာမည်ကိုအစွဲပြုပြီးဖိလိပ္ပိအသင်းတော်ဖြစ်လာတာဖြစ်တယ်ဖိလိပ္ပိမြို့ဖြစ်လာတာဖြစ်တယ်သူက Alexander the Great ရဲ့အဖေပေါ့သူ့ဖေရဲ့နာမည်အစွဲပြုပြီးတော့မှ Philip ဆိုတဲ့ Alexander the Great ရဲ့အဖေနာမည်ကိုအစွဲပြုပြီးအဲ့မြို့ဘာမြို့လို့ခေါ်လဲဖိလိပ္ပိမြို့လို့ခေါ်တယ်သူကဖိလိပ္ပိမြို့ကရောမအင်ပါယာရဲ့မြို့တော်ဖြစ်တဲ့ရောမမြို့နဲ့အဝေးကြီးဖြစ်ပေမဲ့ရောမအေဂရစ်ရှင်ဘုရင်စီဇာကဘာအခွင့်အရေးပေးလဲဆိုရင်ဖိလိပ္ပိမြို့သူမြို့သားတွေကိုရောမအခွင့်အရေးပါလုပ်ထားတယ်ပေးထားတယ်ရောမနိုင်ငံသားတယောက်လို့ဟာလာသူတို့ရပိုင်ခွင့်တွေခံစားပိုင်ခွင့်တွေရှိတယ်။ဘာလဲကျမ်းစာပညာရှင်တွေကဘယ်လိုတောင်တင်စားပြီးခေါ်လဲဆိုရင် Rome away from Rome ရောမမြို့အဝေး၌ရှိတော့နောက်ထပ်ရောမမြို့တစ်မြို့လို့တင်စားပြီးခေါ်။အဲ့ဒီမြို့သားတွေကလူတယောက်ကိုတွေ့ရင်အရင်ဆုံးဘာပြောလို့ရှိလဲဆိုရင်မင်းဘာနိုင်ငံသားလဲ။ဘာ passport ကိုင်ထားလဲ။သူတို့ကရောမအခွင့်အရေးတွေရတဲ့ဖိလိပ္ပိမြို့သားဖြစ်ရတာပါရမ်းပါဖြစ်တယ်။ဒါကြောင့်ရှင်ဘောလူကဖိလိပ္ပိဩဝါဒစာခန်းကြီး3ပိုင်းငယ်20မှာကျမ်းစာဖတ်ပေးပါ။အဲ့ဒီကျမ်းပိုင်းနဲ့သူတို့ကိုပြန်ပြီးတော့မှစိတ်ဆော်တာတွေ့ရဖိလိပ္ပိ3:20ငါတို့ကျင့်သောအကျင့်မူကားကောင်းကင်ဘုံနှင့်ဆက်ဆိုင်တဲ့ရှိ ငါတို့ကျင့်သောအကျင့်ဒီကောင်းကင်ဘုံနှင့် ဆက်ဆိုင်တဲ့ရှိ အင်္ဂလိပ်ကျမ်းစာမှာဆိုရင် our citizenship in heaven ငါတို့ရဲ့နိုင်ငံသားဖြစ်ခြင်းဒီအထက်အရက်ကောင်းကင်ဘုံနဲ့ပါဖြစ်တယ်ပြောချင်တာပါလေနိုင်ငံကြီးသားဖြစ်တာထက်နိုင်ငံတော်သားဖြစ်ဖို့ပို့ပြီးပါဖြစ်တယ်အရေးကြီးတယ်တက်ရှင်တော်ဘုံကြီးပါစေ အာမင် နိုင်ငံကြီးသားဖြစ်ပြီးဘောင်းကဲမဖြစ်ရင်တော့ငရဲပါဖြစ်တယ် ရောက် တော့ဒီကလူတွေလို့နိုင်ငံကြီးသားလည်းဖြစ်နိုင်ငံတော်သားလည်းဖြစ်ဆိုတော့နှစ်ထပ်ကွမ်းပေါ့နှစ်ထပ်ကွမ်းကောင်းကြီးအာမင် အာမင် ဟုတ်နော်ကျွန်တော်တို့အခုလည်းဘာဖြစ်နေလဲဟိုအဖွဲ့တွေကသူတို့အရန်ချွားတယ်ငါတို့ကယောမအခွင့်အရေးရတဲ့ယောမနိုင်ငံသားကြောင့်ရှင်ဘောလူလည်းယောမနိုင်ငံသားပါရှင်ဘောလူကဘာပြောလဲမင်းတို့ဖိလိပ္ပိမြို့သားတွေတောင်ဇာတိနဲ့ပတ်သက်ပြီးဒီလောက်ဝါကြွားစရာတွေရှိရင်ငါပေါလုမင်းတို့လည်းကြွားစရာ ရှိတယ် ပေါလုမဖြစ်ခင်ရှောလူကသူ့နာမည်လေးက significant ပေါ်လွင်ထင်ရှားသောအထင်ကရဖြစ်တော့အဲ့ဒါသူ့ရဲ့အထင်ကရဖြစ်ခြင်းရှောလူဘဝတုန်းကရှိတာတွေကချပြတယ် right အမှန်ပါပြောတယ်ဝိနည်းအထုံးဖွဲ့ပေါ့ဝိနည်းအထုံးအဖွဲ့အရာရှင်ပေါလုမှာဇာတိနဲ့ပတ်သက်ပြီးကောင်းတရားရောင်ရှိတဲ့အရာအဲ့ဒါဘာလဲဆိုရင်ရှေးရဲ့မြောက်သောနေ့မှာအရေးပြားပါလို့တာလဲ အရေးပြတဲ့ချင်းကိုခိုင်းရ ဂျူးလူမျိုးတယောက်အတွက်တော့ရှေ့ရမြောက်သောနေ့မှာအရေးပြားလိမင်္ဂလာကိုခံခြင်းသည်သူတို့ဂျူးလူမျိုးတွေကိုတပါးအမျိုးသားတွေနဲ့တိတိတသာပါဖြစ်တယ်။ကွာဟမှုဖြစ်စေတယ်။အရေးပြားလိမင်္ဂလာခံတဲ့သူတွေကဖျားဗြိဉ္ကြီးနဲ့ပတ်သက်တဲ့မြင့်မြတ်တဲ့အမျိုးအရေးပြားလိမင်္ဂလာမခံတဲ့ဂျူးတွေကဘာတွေsorry တပါးမျိုးသားတွေကဘာတွေလဲခွေးတပါးမျိုးသားတို့ဘယ်လိုတတ်မှတ်လဲ ခွေးတွေ အဆင့်တန်းမရှိတဲ့ကောင်းတွေငါတို့ဂျူးလူမျိုးသားတွေရှေ့နောက်ဆုံးနေ့မှာအရေးပြားသိတဲ့အတွက်ကြောင့်ဖျားသခင်ရဲ့ဗြိဉ္ကြီးတရားနဲ့ပတ်သက်ကြောင်းဖြစ်တဲ့လူမျိုးဆိုပြီးသူတို့ကဝါကြွားတယ်ရှင်ဘောတော်ကဒီမှာပြောလဲဘောလူကသူတို့သာသာနဲ့နာနာပြောတယ်လို့ပြောမှာပေါ့နော်မင်းတို့ကရောမနိုင်ငံသားဖြစ်ပေမဲ့ဖျားရဲ့ဗြိဉ္ကြီးရဲ့ဘယ်အကောင်နေလဲအပြင်ဘက်ကလူတွေငါကဗြိဉ္ကြီးတရားအရာရှေ့နောက်ဆုံးနေ့မှာအရေးပြားသိထားတဲ့အတွက်ကြောင့်ကောင်းကင်ဘုံရဲ့အရှင်ရဲ့အရှိမှာငါဟာဗြိဉ္ကြီးနဲ့ပတ်သက်တဲ့သူတို့ကပြောချင်တာမင်းတို့ကတော့ယောမအခွင့်အရေးတွေရပြီပဲမင်းတို့ဘာသာမဟုတ်ဘူးလေဗြိဉ္ကြီးပြုတ်ထားတဲ့ဖျားသားတွေမဟုတ်ဘူးလို့သူကပြောချင်တာနောက်တစ်ခု race လူမျိုးရေး ဣတေဂျီလာအမျိုးဘင်ဂျမင် ဟုတ်တယ်ကျွန်တော်လူကောက်ပဲပြောလိုက်မယ် Benjamin အနွယ်ဆိုတာပြောတယ် ဟီဘဲ Hebrew လူစစ် Hebrew of Hebrew Hebrew လူစစ်ဣသရေလနိုင်ငံရဲ့ပထမဆုံးဘုရင်နာမည်လည်းပါပဲလေရှောလူတမန်တော်ပေါလုဖြစ်လာတဲ့ပုဂ္ဂိုလ်ရဲ့မပြောင်းလဲခင်နာမည်လည်းပါပဲလေရှောလူဒါတော့ရှောလူဆိုတာဣသရေလနိုင်ငံရဲ့ပထမဆုံးဘုရင်ဒါရှောပေါလုကဘာဝါကြွားချင်တာလဲငါအမျိုးကဣသရေလနိုင်ငံမှာပထမဆုံးဘာဖြစ်တဲ့မျိုးလဲ ဘယင် ဘုရင်ဒါကျွန်တော်ခဏခဏပြောတယ်ငါတို့ပြင်မှာဝါကြွားစရာတော့ရှိတယ်အဲ့ဒါဘာလဲဆိုရင်ကဘာပေါ်မှာပထမဆုံးလိန်ရင်ပြန်ပေးဆွဲတဲ့အမျိုးကငါတို့ပြင်
ကရင်လေပြန်ပေးမဆွဲခင်အထိလေရင်ဆိုတာပြန်ပေးဆွဲလို့ရမှာဘယ်သူမှအုံနောက်ထမှာမရှိဘူးကပလေချောင်းသမိုင်းမှာပထမဆုံးပြန်ပေးဆွဲတာကရင်ပဲအခုအဲ့ရုပ်ရှင်ရိုက်တော့မယ်အခုဗမာပြည်မှာဒါရိုက်တာအန်တိုနီကနေပြီးတော့မှအဲ့ရုပ်ရှင်ပြန်ရိုက်မှာလေရင်ပြန်ပေးဆွဲတဲ့ကအခုလုံနေပြီနော်ဟိုအဲ့လေရင်ပြန်ပေးဆွဲတဲ့နေမှာပါခဲ့တဲ့ကရင်စစ်ဘူးအငင်းစားတယောက်ကလည်းသူကလည်းစံညွှန်းနေပါရေးပေးမှာပါနော်အမကရင်တက်တွေနဲ့ဗမာတက်တွေနဲ့တိုက်ပွဲဖြစ်တဲ့အခါမှာစစ်ရေးအရာအသာစီးရဖို့အတွက်ကရင်တွေကဘာလို့ချင်လဲဆိုရင်အဲ့မြမအစိုးရပိုင်တဲ့လေရင်ကိုပြန်ပေးဆွဲပြီးတော့မှအဲ့ဒါနဲ့လက်နက်တွေပေးဖို့လေရင်ပြန်ပေးဆွဲတဲ့အချိန်မှာစစ်ရေးအခြေအနေကမြေပြင်မှာမတူတော့ဘူးဟိုသူတို့လက်နက်သိပြီးတော့လေရင်နဲ့သွားချမဲ့နေရာကချဆရာမလို့တော့မနဲ့အောက်မှာတိုက်ပွဲတွေကသူတို့ထင်တယ်လို့မဟုတ်ဘူးဗျအပြောင်းလဲအကြီးကြီးဖြစ်သွားတယ်အဲ့ဒါနောက်ဆုံးတော့လေရင်ကိုဒီဆက်ရလေးစိတ်မှာဆင်းပြီးတော့လေရင်ဘူးတွေနဲ့ပြန်ပေးဆွဲတဲ့လူတွေကတတ်ဘိုက်ဘိုက်လုပ်ပြီးတော့ဇက်လန်လေးကပြီးသွားတာဗျပြောချင်တာကသူကအဲ့ဒီဟာလေးပေါ့သူတို့ခုရိုက်တော့တယ်အဲကျွန်တော်လည်းပြောတယ်ကရင်နဲ့ပတ်သက်လို့ကြွားဆရာဆိုလို့ပါပဲရှိတယ် လေးတင်ပြ ဒီဆွဲတက်တယ် တော့လည်းပါတော့လေဣသေလလူမျိုးပါလွဲလေ ဘင်ဂျမင်အလော ငါအမျိုးကပထမဆုံးပါဖြစ်တဲ့မျိုးလေ ဘယင် ဘယင်ဖြစ်တယ်ပြီးပြောသေးတယ် Hebrew လူစစ် Hebrew of Hebrew အခုကဘာမှာခေတ်စားနေတယ်လေအစ္စရေးနိုင်ငံမှာဟိုတုန်းကကျွန်တော်ကြားဘူးလား6ရက်စစ်ပွဲလား6ရက်စစ်ပွဲဖြစ်တုန်းကပတ်ဝန်းကျင်မှာရှိတဲ့အာရပ်တန်း200လောက်ကိုအစ္စရေး2တန်းကခုခံတာနော်2တန်းကနိုင်တယ်အဲ့တုန်းကအီဂျစ်တို့ဆီးရီးယားတို့အဲ့တော့အများကြီးပဲအာရပ်နိုင်ငံတွေအားလုံးပေါင်းပြီး2တန်းလောက်ပဲရှိတဲ့အစ္စရေးကိုဝိုင်းတိုက်တာအစ္စရေးနိုင်ငံအဲ့တော့ပဲအစ္စရေးနိုင်ငံကဘာလုပ်လဲဆိုရင်လူတွေပြန်စုတယ်ဗျဂျူးစစ်ရဖို့ကမလွယ်တဲ့အခါမှာသူတို့ဘာလုပ်လဲရုရှားဂျူးသွေးတဝက်ဂျူးသွေးတဝက်လည်းယူတယ်အာဖရိကန်ဂျူးကပလီသွေးတဝက်ဟာလာဂျူးသွေးတဝက်နောက်ကျွန်တော်ရှင်းတယ်အာရှဘက်ကဂျူးတွေသူတို့ခေါ်တယ်နော်ကျွန်တော်မြန်မာနိုင်ငံမှာကျွန်တော်ရှင်းတယ်ကရင်ဂျူးတွေအများကြီးရှိတယ်အင်းစိန်ဘက်မှာဂျူးသွေးတဝက်ပါတယ်ကရင်သွေးတဝက်သူကဂျူးဖြစ်ပါတယ်ဆိုတဲ့အထောက်အထားတိကျခိုင်လုံစွာပြနိုင်တယ်ဆိုရင်သူတို့ဘာလုပ်လဲအခုသူတို့အစ္စရေးနိုင်ငံမှာခေါ်ပြီးတော့မှအခြေချပါလို့လဲနေထိုင်ခွင့်ပေးတယ်ဆိုတော့ကျွန်တော်ပြောချင်တာကသူပါကြွားတယ်လူမျိုးအားဖြင့်ဣသေလလူမျိုးဘင်ဂျမင်အတွင်းဟေပြဲတော့ရေလို့ဟေပြဲမဟုတ်ဘူးလို့လေဟေပြဲလူအစ်စ်တဲ့လူမှုတိုင်းဝိုင်းထဲမှာကျွန်တော်သွားလာတဲ့အခါမှာလူမျိုးအစ်စ်နဲ့ကပြားနဲ့ဘယ်သူမျက်နှာငယ်လဲ ကဗျာ ကပြားတွေမျက်နှာငယ်ဒါပေမဲ့တကယ်အုံနောက်ကောင်းတာဘယ်သူတွေပိုကောင်းလဲ ကဗျာ ကပြားချုပ်ပြောရင်လူမှာကပြားဆိုတာလေဒါတော့တခါကျရင်လူမျိုးကပြားလေးတွေကအမျိုးတိုင်းဝိုင်းနဲ့သွားရင်ဒုက္ခရောက်တယ်နော်အဖေမျိုးတွေသွားရင်လည်းအဖေမျိုးကအတိမတ်မပြုအမေမျိုးတွေသွားရင်လည်းအမေမျိုးကအတိမတ်မပြုလော့လေအေးလားလက်တော့လာလားကိုမရောက်ဒီပြမကြက်တစ်ချက်ဖြစ်နေတာနော်ဟုတ်ရှင်ဘောလို့ဘယ်လိုလဲ လူစစ် တာကကြရင်လူကကပြားဖြစ်တာလည်းကောင်းတော့ကောင်းတယ်ဗျာတခါကျရင်လူမျိုးစစ်လုံးအားကြီးရင်မျိုးချစ်စိတ်ကအရန်ပြင်းထိုင်တမာတရားအလုပ်လုပ်လို့ မရ မရတော့ကျွန်တော်တို့ကလူမျိုးကြီးကကျွန်တော်မျက်စိကိုဖုတ်ပုတ်တယ်ရှင်ဘောလို့လည်းပြောတယ်နော်အေးတဲလူစစ်နောက်ဘာသာရေးဘာပြောလဲ ပါလိရှက်ဖြစ်တယ် ဟုတ်တယ်တရားအားဖြင့်ပါရိရှေပြီးရင်အသင်းတော်ကိုစိတ်အားကြီးခြင်းလို့ပြီးတော့အသင်းတော်ကို ရင်းစဲတော့ ရင်းစေနောက် reputation ဒါတော့နာမည်ကောင်းခြင်းပေါ့အဲ့ဒါဘာတွေ့ရလဲဆိုရင်ပညာတရားအားဖြင့်ရသောဖြောင့်မတ်ခြင်းကိုမေးတော့ အပြစ်တင်ခြင်းနဲ့ကင်းလို့ အပြစ်တင်ခွင့်နဲ့ဘာဖြစ်လဲ ကင်းလို့တော့ ဘလောက်တောင်အပြစ်တင်ခွင့်နဲ့ကင်းလဲဆိုရင်တမန်တော်မှာကျွန်တော်တစ်ချက်လောက်နေကြည့်ဖြစ်တယ်တမန်တော်ဝတ္ထုခန်းကြီး24ပိုက်နဲ့16တမန်တော်24 16ဖတ်ပေးပါတမန်တော်ဝတ္ထုခန်းကြီး24ပိုက်နဲ့16 ထို့ကြောင့်ဖယားသခင်ကိုပြင်းမာပြီးလူတို့ကိုပြင်းမာပြီးဟုကိုယ်စိတ်နှလုံးသည်ကိုယ်၌အပြစ်တင်ခွင့်နှင့်အစဉ်ကင်းလွတ်မြတ်ကြောင်းအကျွန်ုပ်သည်ကြိုးစားအားထုတ်ပါ၏ ဘာပြောလဲ အပြစ်တင်ခွင့် ပညာတရားအပြည့်ရသောဖြောင့်မတ်ခြင်းကိုမေးတော်ငါသည်အပြစ်တင်ခွင့်နဲ့ကင်းတယ်လို့ပြောတဲ့ကမှာရှင်ဘောလူကဘယ်လိုလုပ်နေတာလဲကိုယ်စိတ်နှလုံးကတော့ကိုယ့်ကိုအပြစ်တင်လို့မရတဲ့အသက်တာနဲ့ဘာလုပ်တာလဲအသက်ရှင်တာအသက်ရှင်တာဒါဆိုရင်စဉ်းစားကြည့်ဒါတွေဘာတွေလဲလူနေနေချင်းသူ့ရဲ့အာသာချက်တွေလားအာမင်ချက်တွေလားလူနေနေချင်းအာသာချက် အာတာချက် ဒီရာအားလုံးကိုတမန်တော်ရှင်ဘောလူကယေရှုကို
သခင်နေရာမှာချီးမြှောက်နိုင်ခြင်းအလို့ငါဒီအရာအားလုံးကိုမစင်သဖွယ်ပါလို့ ਨੇ ခရစ်တော်ကိုအမြဲရဖို့အတွက်ငါရဲ့တက်တာမှာအရှင်ယေရှုကိုလက်ခံရရှိဖို့တဲ့ဒီငါအကျိုးစီးပွားကိုပြုစုတဲ့ဒီအရာတွေအားလုံးငါဘယ်လိုသတ်မှတ်လဲ မစင်လို့ ဒီနေ့ခရစ်တော်ကတမန်တော်ရှင်ဘောလူမစင်လို့သတ်မှတ်တဲ့အရာတွေကိုကျွန်တော်တို့ကသခင်လို့သတ်မှတ်နေတယ်ဗျကျွန်တော်တို့သခင်လို့သတ်မှတ်တဲ့အရာအားလုံးကိုရှင်ဘောလူကဘယ်လိုသတ်မှတ်လဲ မစင် တော့ကျမ်းစာမှာကြည့်ရအောင်ဒီ9ကနေ17လောက်ကျွန်တော်ဖတ်ပေးပါဖိလိပ္ပိ3 9ကနေ17 ထိုမြတ်မကငါတို့သခင်ယေရှုခရစ်ကိုတည်သောပညာသည်အဘယ်မျှလောက်မြတ်သည်ကိုထောက်၍ခတိန်သောအရာတို့ကိုရှုံးစေသောအရာကဲ့သို့ငါထင် ရှုံးစေသောအရာယေရှုတင်နဲ့စဖတ်ပေးပါ ထိုသခင်ကြောင့်ခတိန်သောအရာတို့ကိုအရှုံးခံရသည်တေချင်းမှထမြောက်သောအခွင့်ကိုငါရနိုင်ကောင်းသည်ကိုတော်သည်အသေးခံတော်မူသည်နည်းတူငါသည်လည်းအသေးခံ၍ထိုသခင်ကို၎င်းထမြောက်တော်မူခြင်း၏တကူကို၎င်းစင်ရခံတော်မူခြင်းကိုဆက်ဆံ၍ခံခြင်းကို၎င်းတိကျွမ်းခြင်းငါပြင်းရဲ့တရားအဖြစ်ရသောကိုဖြောမတ်ခြင်းကိုမကူစားဘဲခရစ်တော်ကိုယုံကြည်ခြင်းအဖြစ်ရသောဖြောမတ်ခြင်းတည်းဟုသောယုံကြည်ခြင်းအတွက်ကြောင့်ဖျားသခင်ပေးတော်မူသောဖြောမတ်ခြင်းကိုကူစားသဖြင့်ခရစ်တော်ကိုအမျက်ရ၍ထိုသခင်၌တည်ပါမည်အကြောင်းခတ်သိမ်းသောအရာတို့ကိုမစင်ကဲ့သို့ငါ ခတ်သိမ်းသောအရာတို့ကိုမစင်ကဲ့သို့သတ်မှတ်၏ဘာတွေလဲရှေးရတော်တော်ဒီမှာအရေးပြားပြီးတာတိတိလာလူမျိုးဘင်ဂျမင်အနွယ်ဖြစ်တာဟေဒဲလူစစ်ဖြစ်တာတရားအပြည့်ပါရိရှဲစိတ်အားကြီးခြင်းအသိတော်ကိုညှင်းဆဲတာပညာတရားပေးရတဲ့ပြတ်မှတ်ခြင်းအပြည့်ပင်ခွင့်နဲ့ခင်းတာအဲ့ဒီခတ်သိမ်းသောအရာကိုတမန်တော်ရှင်ဘောလူဘယ်လိုသဘောထားလဲ မစင် ဘာလို့လဲဒီအရာများသည်ကောင်းတရားရောင်ရှိတဲ့ဇာတိပဂတိတွေဖြစ်တယ်ကျွန်တော်တို့တစ်ခါမှာကျွန်တော်တို့ကစိုးညစ်တဲ့ဇာတိပဂတိထဲမှာကျွန်တော်တို့မမွေ့လျော်ပြီမဲ့ကောင်းတရားရောင်ရှိတဲ့ဇာတိပဂတိထဲမှာကျွန်တော်ဘာဖြစ်လဲ မွေးရ ပြောတတ်တယ် လူကြောက်ဇာတိနဲ့ကျမ်းစာဖတ်လို့ရတယ်နော်ဇာတိနဲ့ဖျားတောင်းတက်လို့ရတယ်ဇာတိနဲ့ BTH ဖွဲ့ရှိလို့ရတယ်ဇာတိနဲ့ကျွန်တော်တို့10ခုတခုပေးလို့ရတယ်ဇာတိနဲ့အေဝံဂေလိထွက်လို့ရတယ်ဖျားစိတ်ဆိုတာမဟုတ်ဘူးတော့ကျွန်တော်အထဲမှာရှိတဲ့အသွေးသားကဘာလို့နေတာလဲကျွန်တော်တို့စိတ်ဆုံနေတာဒါကြောင့်တရင်ကောင်းသိန်းတော်ကတခြင်းတစ်ပုတ်ရှိပါတယ်ဇာတိခွန်အားကိုသင်အားကိုတဲ့သင်ဆက်လျှောက်လဲမစုံလင်နိုင်တဲ့သေတော်လွတ်ဆောင်ချက်ပါ ဖြစ်ဖြစ် ပြောချင်တာဇာတိနဲ့လုတ်တဲ့အရာအားလုံးကဘုရားဘုံ မစင် သိချောင်းဒါကြောင့်ပြောဇာတိလို့ပြောတဲ့အခါမှာတခါကမောရှေဆိုကြည့်လေအဲဂုတ်တုလူကိုတတ်ပြီးသူ့လူမျိုးကိုကဲတင်တာကောင်းတယ်အဲ့ဒါဇာတိပဂတိပဲနော်ဖခင်ရဲ့အချိန်မရောက်သေးပဲနဲ့အသက်တာမှာမကြိုးပဲ့မကြေမွသေးပဲနဲ့အမှုတော်ထဆောင်လိုက်တဲ့အခါမှာနိုင်ငံတော်အတွက်လို့ရည်ရွယ်ပြီးမဲ့သူဒီကဲတင်ရှင်မဖြစ်ပဲနဲ့ဝရမ်းပြေလူသက်သမား ဖြစ်သွား ဒါကြောင့်ကျွန်တော်ဒီနေ့ပြောချင်တယ်ဇာတိပဂတိရဲ့ကောင်းတရားရောရှိတဲ့အရာတွေပေါ်မှာလည်းမရက်တည်ပြီးပါစေနဲ့စာတန်ကတမန်တရားသိတဲ့သူတွေကိုဒီလိုနီးနဲ့သွေးဆောင်လို့မရမှန်းသိတဲ့အခါမှာဘယ်လိုနီးနဲ့သွေးဆောင်လဲ ကောင်းတရားရှိတဲ့ဇာတိ ဇာတိပေါ်နေ ဟုတ်ကဲ့ကောင်းတဲ့ဇာတိတွေကောင်းတရားရောရှိတဲ့ဇာတိတွေဒါကျွန်တော်ဒီပြောမယ်ဇာတိမှန်ရင်ကောင်းကောင်းဆိုဆိုတစ်ခုမှ မကောင်း ကောင်းဒါကြောင့်ဒီလိုရှင်တို့တရားတွေကနံပါတ်5တရားဖြစ်တဲ့နောက်ချီတရားကဘာတမန်တရားကိုမိမောင်းထုတ်ပြလဲဆိုရင်လူသားရဲ့အတ္တထဲမှာရှိတဲ့ဇာတိပဂတိရဲ့ဘာတွေလဲလှုပ်ဆောင်ချက်တွေဖြစ်ပါတယ်ကျမ်းစာမှာကျွန်တော်နောက်ဆုံးကြည့်ရတမန်တော်ရှင်ဘောလူကဒီဇာတိပဂတိအကြောင်းကိုသူပြောရင်းနဲ့ဂလာတိဩဝါဒစာမှာဒီဇာတိပဂတိကိုဘုရားသခင်ဘလို့နည်းနဲ့ဇာတိပဂတိရဲ့ချုပ်နှောင်မှုဇာတိပဂတိရဲ့စိတ်ဆော်မှုဇာတိပဂတိရဲ့လွှမ်းမိုးခြေလည်မှုတွေထဲကနေယုံကြည်သူတွေလွတ်မြောက်နိုင်တဲ့တခုတည်းသောတမန်တရားကိုကျမ်းစာမှာသူဖော်ပြပါတယ်ဂလာတိဩဝါဒစာအခန်းကြီး6ပိုင်းငယ်24ဂလာတိ6 24 ဟုတ်ဆက်ရှိတယ်ရှိတယ် ကဲကျွန်တော်နောက်ကနေပဲအားလုံးဖတ်သိချင်ပါတယ် ငါ24လား ဟုတ်တယ် sorry ကျွန်တော်မှားပါပြီ54ဒီလိုပါပဲကျွန်တော်နောက်ကလိုက်ဆိုပြပါခရစ်တော်နှင့် ခရစ်တော်နဲ့ ဆက်ဆိုင်သောသူတို့သည် ဆက်ဆံသော ဇာတိပဂတိကို၎င်း ဇာတိပဂတိကို ဇာတိပဂတိစိတ်များနှင့် ဇာတိပဂတိစိတ်များ အလိုဆန္ဒများကို၎င်း အလိုဆန္ဒများ လက်ဝါးကတိုင်းမှာ လောကတိုင်း ရိုက်ထားကြပြီ ရိုက်ထားကြပြီ ခရစ်တော်ကတိုင်းမှာအသေးခံတဲ့အခါမှာကျွန်တော်တို့ခရစ်တော်နဲ့တူအသေးခံတဲ့အခါမှာခရစ်တော်အထဲမှာရှိတဲ့ကျွန်တော်တို့ခရစ်တော်နဲ့တူကတိုင်းမှာရိုက်သက်ခံရတဲ့အခါမှာကျွန်တော်တို့ရဲ့ဇာတိပဂတိအလိုဆန္ဒတွေနဲ့ဇာတိပဂတိစိတ်သဘောတွေလည်းဘုရားသခင်ကဘာလို့ပြီးသားလဲ လောကတိုင်း ရိုက်သက်ပြီဒါကြောင့်ဇာတိသဘောနဲ့အသက်ရှင်ခြင်းနဲ့အမှုတော်မြတ်ထဲမှာ
ပေါဝင်ချင်းလာတယ်ဆိုတဲ့အခါမှာဒီဇာတိပဂတိနဲ့ပတ်သက်တဲ့အရာတွေအားလုံးကိုကလိုက်မှာဖျားသခင်ကခြေမုံပြီးပြီဆိုတာကိုကျွန်တော်ပြန်လဲသတိရဖို့လိုပါတယ်ဒါကြောင့်ဇာတိကိုနိုင်တာကလိုက်ပဲဖြစ်တယ်ဒါနေ့စဉ်သက်တာမှာမှုတော်ဆောင်တဲ့အခါမှာဇာတိတွေနဲ့အမှုတော်နဲ့ထင်မှာပါချင်လာပြီဆိုရင်ကလိုက်မှာဇာတိတည်ပြီဆိုတာကိုကျွန်တော်နေ့စဉ်မလုပ်ဖို့လိုလဲသတိရဖို့လိုပါတယ်ဒါခရစ်တော်ကလည်းပြောတယ်ကိုလဝါကတိုင်းကိုနေ့တိုင်းထမ်းပါလို့ပြောတဲ့သဘောကဇာတိကိုတည်စီပြီးနေ့စဉ်အမှုတော်နဲ့ထင်မှာပါသွားလို့ဘာလို့လဲပြောတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့နောက်ခြေတကားကိုသင်ယူခြင်းအားဖြင့်ကျွန်တော်ဒီကုန်းချုပ်ပြောမယ်ဆိုရင်ကျမ်းစာထဲမှာလူ၃မျိုးရှိတယ်ဇာတိပဂတိလူဇာတိပဂတိခရိယန်နဲ့ဝိညာဉ်လူဇာတိပဂတိယုံကြည်သူဆိုတာခရစ်တော်ကိုရထားပြီပဲခရစ်တော်ဘာလို့ထားတယ်နန်းချထားတယ်သူဇာတိပဂတိစစ်ကတော့ဘောင်းခဲမဖြစ်တဲ့လူဒါကြောင့်ဇာတိလူကတော့ငရဲကြမယ်ဇာတိပဂတိခရိယန်ကတော့ငရဲမကြပြီပဲကောင်းငရမယ်ဘာမရဘူးလေစုမရနောက်ယုံကြည်သူတယောက်မှာဇယိုက်နှစ်ခုရှိနိုင်တယ်မဿဲ16မှာပေတရုပါပြောတယ်ခရစ်တော်ကိုရောခရစ်တော်တည်းဟူသောအမြင့်ဆုံးသောဘုရားသခင်ရဲ့သားတော်လို့ပြောခဲ့တဲ့ပေတရုရဲ့ပါဇက်ပေါက်ကပဲမဿဲ16အဆုံးပိုင်းလေးမှာဗာပြောတယ်ခရစ်တော်ကဟာလာငါမကြခင်ကားတိုင်းတက်တော့မယ်အသေးခံရမယ်ပြောတဲ့ခါမှာပေတရုပါပြောတယ်ဒီလိုစကားမျိုးထပ်မပြောပါနဲ့ကိုရောမတရားဘူးအဲ့ဒီမှာအရှင်ရှိပါပြောတယ်အချင်းရန်သူငါနောက်တော့ဆုံးတော့ကျွန်တော်ပြောချင်တာပါတယ်မဿဲ16ထဲမှာဝิญဉ်စကားပြောတဲ့ပေတရုဟာမဿဲ16ထဲမှာဇာတိစကားမလုပ်လဲဒါကျွန်တော်တယောက်ထဲမှာဇယက်ပဲတစ်ခုရှိနိုင်တယ်မနေ့ပိုင်းမှာဝิญဉ်တော်နဲ့ပြေးသွားတဲ့သူကညနေပိုင်းမှာဇာတိဖြစ်သွားနိုင်တယ်မနေ့ပိုင်းမှာဇာတိရှိပြီညနေပိုင်းမှာဝิญဉ်သဘောရှိတဲ့လူလည်းဖြစ်သွားနိုင်တယ်ဘာလို့အဲ့ဇယက်နှစ်ခုကကျွန်တော်အတ္တထဲမှာအမြဲတမ်းပေါ်ပေါက်နိုင်တယ်ဆိုတော့ကျွန်တော်ပြောပြချင်တယ်နောက်ဆုံးကငယ်နဲ့နောက်ဆုံးတစ်ချက်ကဇာတိမှာတဘာဝနှစ်ခုထပ်ရှိတယ်စိုးညစ်တဲ့ဇာတိဒီမှာပါပါတယ်အပြည့်ခြေပြစရာအရန်ဆိုးတယ်ပြီးရင်ကောင်းတရားရောရှိတဲ့ဇာတိတမန်တော်ရှင်ဘောလူအတ္တလို့ပြောဒါဒီကုန်းချုပ်မယ်ဆိုတော့ဇာတိမှာဘေဇာတိမှာဘုရားသခင်ကသူ့ရဲ့နိုင်ငံတော်ထဲမှာပေါဝင်ခွင့်ဇာတိဆိုးနဲ့အသက်ရှင်တယ်ကောင်းတရားအောင်ဆုရှုံးမယ်ကောင်းတရားအောင်ရှိတဲ့ဇာတိနဲ့ရှေ့တန်းတည်မှုတော်ဆောင်နဲ့ကောင်းတရားအောင်ဆုလက်ကျွန်တော်ဆုံးရှုံးမှာဖြစ်ပါတယ်ဒါကြောင့်အမှုတော်မြတ်ထဲမှာကြောသွားလာတဲ့အခါမှာဇာတိပဂတိစိတ်သဘောတွေအားလုံးကိုခရစ်တော်ကတိုင်းမှာအတိတ်တတ်ပြီးအဆုံးတတ်ပြီးချုပ်ငင်းစေပြီးဆိုတာသိပြီးတော့မှထိုတမန်တရားကိုလက်ကင်ထားပြီးတော့မှနေ့စဉ်အသက်တာမှာဇာတိပဂတိစိတ်သဘောနဲ့မဟုတ်ပဲနဲ့ဝိညာဉ်ပဂတိစိတ်သဘောနဲ့အမှုတော်ကထဲမှာပါဝင်ဆက်ကပ်တဲ့သူတွေဖြစ်ဖို့တဲ့ကြောင့်တော့တော်အဖြစ်တိုက်တွန်းဝင်လာပေးချင်ပါတယ်။ရောက်တယ်မို့ဘုရားရှင်ကောင်းကြီးပေးပါစေ။ခဏလေးဆုတောင်းရအောင်။အဖဘုရားကိုတော့ကိုကျေးဇူးတင်တယ်။တမန်ကျမ်းစာသင်ကြားမှုစတဲ့သောသူပါရှိသောကြောင့်ကျေးဇူးတင်တယ်။ဝိညာဉ်တော်ဘုရားကြီးမားစွာအလုပ်လုပ်ပြီးတော့မှအသက်တာကိုပြောင်းလဲစေမှာဖြစ်လို့လေဂုဏ်ကျေးဇူးအပေါင်းကိုချီးမွမ်းပါတယ်။ဒါတို့ဆက်လက်ပြုမဲ့အစီအစဉ်များပေါ်မှာအတူပါရှိတဲ့ဥစ္စာပါမိကြောင်းအနက်တောင်းချီးမွမ်းတဲ့အခါမှာယေရှုခရစ်ရဲ့တော်နာမနဲ့ချီးမွမ်းတဲ့စကားအနက်ပါကိုတော်ပြီးဆက်ခြင်းတွေကိုတော်ပြန်လေရုပ်သိမ်းအလုံးပိုင်သာထိန်နိုင်သူကောင်းအားလုံးပေးစွမ်းနိုင်တဲ့အဆိုးအားလုံးပြင်ဆင်ခဲ့ကိုတော်ပြီးဆက်ခဲ့ပြီးတိုင်တော်ပေါ်မှာတွေ့နေပြည့်တွေကိုတော်စိတ်ခဲ့လေပြီလူတွေကိုတွေ့နေခဲ့ခြင်းသူပြည့်ကိုထားရွက်ခဲ့လေသူအပြစ်သားများကိုချစ်လွန်ခဲ့ခြင်းရင်ခွင်တော်သာဆုံးခဲ့ရှာနာကျင်တော်လေ